အဲ့တော့ဆရာတို့ရှေ့ရတင်တဲ့သင်ခန်းစာတွေထဲမှာဆရာတို့အနေနဲ့ DC motor အကြောင်းကိုထည့်သွင်းပြီးတော့သင်ခဲ့တာရှိပါတယ်ဆရာတို့ဒီကလေးကစားတဲ့ motor လေးကို digital right သုံးပြီးတော့ဆရာတို့သူ့ကိုလဲခိုင်းခဲ့တာရှိပါတယ်အဲ့ဒီသင်ခန်းစာလေးဆရာတို့ပြန်ကြည့်ရအောင်ဒီ motor လေးကိုဆရာတို့ ground နဲ့ဆက်ပါမယ်ground ဆိုတော့အနက်ရောင်ပေါ့အခု power pin တို့ pin 30နဲ့ပဲဆက်လိုက်ပါမယ် power pin ကိုဆရာတို့အပြရောင်သုံးပါမယ်သူ့ကိုဆရာတို့ program ရေးပါမယ်အဲ့တော့ pin နံပါတ်30ကိုဆရာတို့ဒီ pin မုံနဲ့ကြီးညာပေးပါမယ်30ကို output ထုတ်မယ်လို့ကြီးညာလိုက်ပါတယ်ဒါဆိုရင်ဒီ pin ကိုအဖွင့်ပိတ်လို့ရပါပြီdigital right ကိုသုံးပြီးတော့ pin ကိုဖွင့်ပါမယ်13ကိုဒါဆိုရင် motor လဲဝါမှာဖြစ်ပါတယ်ခုဆရာတို့ simulation စကြည့်လိုက်မယ် motor 51 rpm နဲ့လဲဝါတာကိုတွေ့ရမှာဖြစ်ပါတယ်ဒီ motor ထဲမှာ gear တွေပါပါတယ်အဲ့ gear တွေက motor ရဲ့အပတ်ရည် speed ကိုချထားတာဖြစ်ပါတယ် motor ရဲ့တကယ်သူ့ပုံမှန်လဲတဲ့နှုန်းကဒီတက်ပို့ပြီးတော့မြန်ပါတယ်သူ့ကို gear အကြီးနဲ့ရုံးအားပိုများအောင်လို့ speed ချပြီးတော့ရုံးအားဒီတောက်ပူတက်လာအောင်လုပ်ထားတာဖြစ်ပါတယ်တစ်စက္ကန့် delay ထားလိုက်မယ်ရှောက်ပြန်ပိတ်ပါမယ် digital right ဖြစ်တဲ့အတွက်ကြောင့်အဖွင့်ပိတ်ပဲလုပ်လို့ရပါတယ် high ဆိုရင်5ဘူးထွက်လာမယ်လဲမယ်5ဘူးနဲ့အားရှိသလောက်လဲပြီးတော့ low ပေးလိုက်လို့ရှိရင်0 voltage ဖြစ်သွားပြီးတော့ရပ်သွားမှာဖြစ်ပါတယ်အဲ့တော့51 rpm 0 rpm တလဲစီပြောင်းနေပါတကယ်လို့ speed အနည်းမြန်ချင်းချင်းဘယ်လိုလုပ်မလဲဒီလိုမျိုး case တွေအတွက်ကိုဆရာတို့ကဘာလို့သုံးအောင်လဲဆိုတော့ analog right ဆိုတဲ့ function ကိုသုံးအောင်မှာဖြစ်ပါတယ် analog right ကတော့အဖွင့်ပိတ်တင်မကဘဲနဲ့0နဲ့5ဘူးကြားမှာရှိတဲ့ value တွေကိုသူကစားပေးနိုင်ပါတယ်အဲ့တော့ analog right ကိုသုံးဖို့ကပင်တိုင်းသုံးလို့မရပါဘူးဒီမှာရှိရဆရာပြောပြခဲ့တဲ့ဒီအတွန်လေးတွေပါတဲ့ပင်6ပင်ရှိပါတယ်ပင်နံပါတ်3 5 6 9 10 11ဆိုတဲ့ပင်လေးတွေရှိပါတယ်အဲ့ဒီပင်လေးတွေကို PWM ပင်လေးလို့ခေါ်ပါတယ်အဲ့ဒီ PWM ပင်လေးတွေနဲ့ဆရာတို့ချိတ်ဆက်ပေးရမှာဖြစ်ပါတယ်ဆက်ကြည့်အောင်အခုဆရာတို့အရင်ကဆက်ထားတဲ့ပင်နံပါတ်13အစား11ကိုပြောင်းချိတ်ပါမယ်ဆရာတို့ဒီမှာကုတ်ထဲမှာဒီကလေးလုတ်တဲ့ပင်ကိုလည်း11အနေနဲ့ကြီးညာပါမယ်အဲ့တော့ဆရာတို့ analog right နဲ့ဆရာတို့ဒီကောင် speed ကို control လုပ်ပါမယ်အဲ့တော့ပင်နံပါတ်11ကို high low နဲ့အဖွင့်ပိတ်တယ်မကဘဲနဲ့0ကနေ255ကြား value တွေနဲ့ဆရာတို့ control လုပ်မှာဖြစ်ပါတယ်255ဆိုရင်အများဆုံးသူလဲနိုင်တဲ့ speed ကိုလဲပါလိမ့်မယ်အဲ့တော့255နဲ့ဆိုလို့ရှိရင်5 volt ထွက်လာမှာဖြစ်ပြီးတော့0ပေးလိုက်ရင်0 volt ထွက်လာမှာဖြစ်ပါတယ်ဂျားတွေက speed တွေလိုချင်တော့ဂျားတွေက value ဥမာ122ဂျားတွေက value ပေးလိုက်မယ်ဒါဆိုရင် speed ကိုဆရာတို့sorry analog right ရေးရမှာဒီမှာ analog right ဆိုပြီးတော့ဂျားတွေက value ဆရာတို့ပေးလိုက်ပါမယ်ဂျားတွေက value ပေးလိုက်ရင်ခုန rpm ရဲ့တဝက်ထိကျသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒီနည်းနဲ့0 to ဒီ255ကြားမှာရှိတဲ့ value တွေနဲ့ဆရာတို့ကဒီ voltage တွေကိုကစားလို့ရပါတယ်အဲ့လိုကစားဖို့အတွက် analog right function ကိုသုံးရမှာဖြစ်ပါတယ် analog တန်ဖိုးအတုကိုထုတ်ပေးတဲ့ function ကို analog right လို့ခေါ်ပါတယ်အဲ့တော့ analog right နဲ့ရေးလိုက်လို့ရှိရင်ဘယ်တန်ဖိုးရေးလိုက်ရင်ဘာတွေဖြစ်လာလဲဆိုတာကိုဆရာတို့တိုင်းကြည့်ပါမယ်အခုဆရာတို့
ကုတ်ကိုကြည့်လိုက်ပါအဲ့တော့122ပေးလိုက်တဲ့အချိန်မှာဒီ value တွေမမှန်ပါဘူးတော့ကားတိုင်းအောင်ဆွဲနေတော့မမှန်ဘူးမော်တာကိုဖြုတ်ပြီးစမ်းပါမော်တာကိုဖြုတ်လိုက်မယ်မော်တာကျိုးတစ်ချောင်းဖြတ်ပြီးတော့မှစမ်းပါမယ်ဒါဆိုလို့ရှိရင်တော့အမှန်ထွက်ပါတယ်အဲ့တော့မော်တာကကားတိုင်းအောင်ဆွဲနေတဲ့အချိန်မှာဒီမီတာဒီ voltage ကိုအမှန်ကိုမပြနိုင်ပါဘူးဒါကြောင့်မို့လို့မော်တာကိုဖြုတ်ပြီးတော့စမ်းပါအမှန်ထွက်ပါတယ်အခုဆိုရင် analog right တန်ဖိုး122ဒီသူ့ရဲ့ maximum ထွက်တဲ့5 volt ရဲ့တစ်ဝက်ကိုထွက်တယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လဲ speed ကတစ်ဝက်ကျသွားပါတယ်အဲ့တော့ speed နဲ့ဒီ voltage ကအချိုးညီနေပါတယ် voltage များများပေးရင်မြန်မြန်လဲမယ် voltage နည်းနည်းပေးရင်နည်းနည်းလဲမယ် voltage အပြည့်ပေးရင်အပြည့်လဲမယ်ဒီ voltage တစ်ဝက်ပေးရင် speed တစ်ဝက်နဲ့လဲမယ်ဒါကြောင့်မလို့ဒီ speed နဲ့ဒီ voltage နဲ့ကအချိုးကျနေပါတယ်ဒီမှာဆရာတို့255ပေးကြည့်မယ်သူရဲ့ maximum ပေးလို့ရတဲ့ value က255ပါဒါဆိုလို့ရှိရင်5ကိုအပြည့်ထွက်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ဆရာတို့ဒီ0နဲ့5ကိုကြာ value တွေကို analog right ရဲ့နောက်ကကဏ္ဍလေးပြောင်းပေးပြီးတော့ကြိုက်တယ်လို့ထားလို့ရပြီဖြစ်ပါတယ်အဲ့ဒီ voltage တွေကိုစမ်းကျင်နေဆိုရင်ကိုယ့်အကူ program နဲ့ရေးပြီးတော့မျိုးစုံပြောင်းပြီးစမ်းကြည့်ပါလူပင်တွေတင်တဲ့အခန်းကြလို့ရှိရင်ဆရာတို့ဒီလူပင်တွေကိုသုံးပြီးတော့ဒီ value တွေကိုအလိုလျောက်ပြောင်းပြီးတော့ကစားပြပါဦးမယ်အခုလောလောဆယ်ဆရာတို့ဒီလူပင်တွေကိုမတင်သေးပေမဲ့နည်းနည်းစမ်းပြီးတော့ရေးပြပါfor လူပင်လေးမှာI ဆိုတဲ့ integer variable လေးတစ်လုံးကို0ကနေပြီးတော့255အထိသူ့တန်ဖိုးတွေကိုပြောင်းခိုင်းပါမယ်255ဆို256ထိထားလို့ရတယ်အဲ့တော့တစ်ခါတိုးလို့ရှိရင်တစ်တိုးမယ်ဆိုရင်အရန်ကြာသွားမယ်ဒါကြောင့်တစ်ခါတိုးရင်ကျော်30စီတိုးသွားပါမယ် analog right နဲ့ရေးမယ်ဒီလေးဆရာတို့မြင်တောင်လို့ထားပါတော့500.5 second လောက်တော့ထားမှရမယ်ပြောင်းသွားတော့တိုင်းဖို့အတွက်အခုနေ run ကြည့်လိုက်မယ်ဒီဟာကြီးကအရန်မြန်တဲ့အတွက်ကြောင့်5ဖို့ဖြစ်သွားတာဖြစ်ပါတယ်ဒီမှာအရန်မြန်တဲ့အတွက်ကြောင့်မမြင်လိုက်ရအောင်အဲ့တော့မရဘူးဆရာတို့စောင့်မှရမယ်စက္ကန့်စီစောင့်မှရမယ်900မဖြစ်900တော့မရ1000 okay ဆရာဒီမှာ255ဖြစ်နေဒီနေရာမှာအာယုံထည့်ရမှာ500အဲ့တော့ဒီ I value ကိုဆရာတို့0ကနေပြီးတော့255ကို30တီတိုးပြီးတော့ဆရာတို့ပြပေးမှာဖြစ်ပါတယ်အဲ့တော့တဖြည်းဖြည်းနဲ့တန်ဖိုးတွေတိုးလာတာကိုတွေ့ရမှာဖြစ်ပါတယ်နောက်ဆုံး255ဖြစ်တဲ့အချိန်မှာအပြည့်တန်ဖိုးထွက်လာပါလိမ့်မယ်ပြီးရင်0ပြန်ဖြစ်သွားပါလိမ့်မယ်အဲ့တော့ဘလောက် voltage ကဘလောက်ထွက်လဲဆိုတာကိုသိအောင်ဟလာဆရာတို့အဲ့ကောင်ကို print ထုတ်ပါမယ်item ဘို့ဘလောက်ဆိုရင်ဟိုမှာဘလောက် voltage ထွက်တယ်ဆိုတာကိုရှင်းကြည့်လို့ရအောင်ဖြစ်ပါတယ် serial သုံးမယ်ဆိုရင် serial တော့ begin နဲ့အခြေညာပေးရမှာဖြစ်ပါတယ်9600ဖြစ်ပါတယ်အခုနေ run ကြည့်လိုက်မယ်ဆိုရင်30ဆိုရင်ဘလောက်50ဆိုရင်ဘလောက်မြင်ရမှာဖြစ်ပါတယ်အဲ့ဒါကိုဖြည်းဖြည်းချင်းကြည့်ကျင်တယ်ဆိုလို့ရှိရင်တော့ဒီမှာအချိန်ကိုတိုးပေးရမှာဖြစ်ပါတယ်30ဆိုရင်ဒီလောက်20ဆိုရင်ဒီလောက်40ဆိုရင်ဒီလောက်ဒါတော့ကြာကြာစောင့်ကြည့်မှတေချာမြင်ရမှာဖြစ်ပါတယ်ဒီနေ့တော့ဒီ DC motor လေးမောင်းတဲ့ဟာကိုဆရာတို့ဒီမှာ analog right နဲ့ဆရာတို့ရှင်းပြတာဖြစ်ပါတယ်နောက်အခါခွင့်တင်တဲ့အချိန်တွေမှာ analog
analog right အလုပ်လုပ်ပုံနဲ့အသေးစိတ်ထပ်ရှင်းပြပါဦးမယ်ဒီ motor လေးတွေအလုပ်လုပ်တဲ့အကြောင်း theory လေးကိုလည်းအသေးစိတ်ထပ်ပြီးတော့ရှင်းပြပါဦးမယ်ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်